မှလိုပဲဒီကင်းမူကြီးမစိတ်ကောင်းတယ်အဲ့မဲ့စိတ်ညံ့ပဲစိတ်ကောင်းလို့ရှိတယ်ဒီမြောက်ဒီမျိုးသူမရှိဘူးဖြစ်ဘုံကြီးတဲ့တတဲ့ပုံကူတွေများနေဘုံကြီးတဲ့တဝါကြီးတဲ့ပုံကူတွေများတယ်သူမျက်ကြည့်တော့ခွက်လာတာနေကောင်းသူကအမေသူအရှိကလို့ပြီးတော့နောက်မှပြန်ရှင်းပြီးသူပဲလို့စိတ်စားစိတ်ညံ့အဲ့ဒီတော့ပြီးပြောလိုက်တာရက်ထားတယ်တူချဲတော့စိတ်အောင်တယ်လေအောင်တယ်ပြီးလို့ရှိအမှန်ပါဘုန်းကြီးတွေနဲ့ရတော့ပြီးတော့တွေ့ပါမယ်နော်ပြီးတော့မှသူတို့နဲ့ညီကနေပြီးတော့မှတကားတွေနဲ့ပါတွေ့ဖို့ကြိုးစားပါမယ်ပြီးတော့ဝါရင်းလည်းဒီမှာလည်းရှိမှာပေါ့ဒီကြားထဲမှာတက်နိုင်တော့ရင်းချမ်းရအောင်ပို့ပြီးတော့နားလည်မှုရှိတော့အောင်ဆင်းနေကြိုးစားပါမယ်ဟောလဲဩဝါဒတွေပြီးပါဗျာလူတွေပေါ့ဩဝါဒပြီးကြမလို့ဘုန်းကြီးကိုလုံးနားလည်ဟုတ်ပါပြီတာလို့ကျစမ်းတော်ဝါနေလို့လုံးရဲလို့ရဲချင်းအကုန်လုံးအောင်နေတာပြီးတော့လည်းဒီလိုပဲကိုယ်ဘာလာပြန်လာနေတော့ဆိုရင်ဟာဟိုသူတွေလာစတာခုနှစ်ကြိမ်ပတ်ဒီကီဘီယာနဲ့ကြိမ်တမ်တော်တော့မှ3ကြိမ်မတွေ့ဘူးနားကောင်းနားများတွေဖွက်ထားတယ်ကောင်းမှာနောက်မှသူကဒီညီမသိတယ်ဆောင်းလို့မရဘူးပြောရတယ်အတိကတပည့်တော်တို့ကပါလားပရိတ်နဲ့ပဋ္ဌာန်းမနေ့ဒီညဒီပုံမှာမနေ့ဒီညဒီမနေ့ဒီညအဲ့ဒါနဲ့ပဲဒီလိုပြီးပရိတ်နဲ့ပဋ္ဌာန်းဒီလိုရုပ်ပဲဆိုမကြောက်ဆိုဟိုးဖျားမှာအတန်ချက်တင်ပြီးတော့အောင်မနေ့ဒီနိုင်ဆိုရုပ်ဒီညနေ9နိုင်ဆိုရုပ်ဒီရုပ်ပြီးပြီးတယ်ပဋ္ဌာန်းရုပ်ပြီးတာနဲ့မေတ္တာဖို့ဒါပြီးတော့ဒါပဲရတော့ဒါပဲတတ်တော့ဒါပဲလုပ်လို့ရတယ်လေဒီနေ့ဒီလူများတွေတနာနဲ့လိုက်ချောင်းပြကြစားကြဖြတ်ကြဒါလုံးဝမရပဲစစ်ပြီးတော့ပေါက်မအားလို့ရဘုံကြီးတွေဆိုပြီးဘယ်လိုလုပ်လဲမြေတာတယ်မလို့ရမြေတာဆိုတာကိုလို့အောင်မိလာကြီးဒီမှာဒီလိုပဲပြည်တွေပဋ္ဌာန်းတွေတို့ညွနေတာပဲလူပါပဲပြောဘယ်လိုပဲဖြစ်ဘယ်လိုပဲချင်းချောက်ပြည်နဲ့ဟိုးပြန်လာကြတယ်ဟုတ်ကရတပါးလည်းပဲပြန်လာပြည်နဲ့ပဋ္ဌာန်းနဲ့ပုံမှန်မယုံနိုင်တဲ့ခါကျတော့ကြံကဖွေထားတယ်သုံးစားတဲ့အချိန်တော့ကြံကလည်းတော့သုံးစားတယ်ပြီးကြံကဖွေကပြန်ယူ3 ရက်3 ညယူလာတော့ကြံကခွေတဲ့ဒီတော့ကဲဆက်နေလောက်တာလေအဲ့လိုပဲလုပ်ရတယ်တဘာလည်းပဲဘယ်ခါတယ်နီးဟောညရောအဲ့တော့ဒီရတဲ့ကြံကတစ်ပိုက်ဒီတော့တစ်ပိုက်ကြံကတစ်ပိုက်ဒီလည်းလောက်ရအကြံလောက်ရတော့ဘုန်းကြီးရဲ့အိမ်ငိုင်းတော့မယ်ဆိုရင်ကပ်ပြရတယောက်တော့အဲ့ပါပြီးဖွင့်လာတယ်ဝေတော့ဂျန်နီကယူပြန်နိုးလာတဲ့ခါသူပြယူရဂျန်နီကလည်းတပြေတော့လည်းလုံးနေတာပဲကက်ရက်ခွေနေပဲဒီလိုလုံးနေရအခုချိန်အထိပဲမနေ့ဒီညဒီမနေ့ဒီညဒီပုံမှန်ဒါဝတ္တချာနေရာဒီသားနဲ့ဆိုင်မယ်ဆိုရင်နည်းတော့ပါဒီကထားတော့ဒီတကူကြီးတော့မြေတာကြီးရတော့ပြရလို့ပါဘု
ုန်းကြီးတော့မိတ်နာဒီခုလက်ရှိရှိကုတ်ကွာဟိုဟာရှိရပါတော့အဆောင်လေးရှိတယ်အဲ့ဒါတွေဖြတ်ပြဖို့လုပ်တယ်အဲ့ဒါကိုမဖြတ်ဘဲနဲ့လေးလံပြန်ပြီးဖို့ပေါ့ အမှန်မှန်ဆိုရင်တော့ချိတ်ပေးလိုက်ဒီနေ့နောက်မှလီလာပြန်ဖြည့်လို့ရတာဖြစ်လိုက်တာအများကြီးကုန် လီလံကြတော့ဟိုဟာဖြစ်သွားမှာပေါ့မြေပါပါသွားမှာပေါ့သူကမြေနဲ့အဆောင်နဲ့ပြီးတော့အဆောင်ကိုပဲတစ်ဖက်ကလည်းပြီးတော့နားလည်တာတော့ဒီဟာတွေကိုအဲ့ဒီတောက်ချန်ကိစ္စတွေသုံးပါအောင်စိုးရိမ်ပြီးတော့အဲ့လို ကြားပြကိစ္စတရားမှမရှိတော့ဘူးလေအကုန်လုံးဖို့ပြတယ်ပြေးကုန်ပြီလား မှန်ပါဘူး ကြားဖြရတယ်တရားမှကြားဖြတော့မှဒီလိုအရင်တော့မသိဘူးနောက်မှသူများပြောပြအော်အဲ့ဒီလိုလားဒီလိုဟာကွန်ပျူတာသလုံးနဲ့အလုပ်ဖြစ်နေရောဟာဟုတ်လားဆိုအပတ်တည်းဟုတ်လို့အဲ့ဒါခါမှမသိဘူးသွားမှမသွားလာမှမလာအဲ့ဒါဟိုတိုင်းမူလာပါတယ်သူတို့ဒီမှာလာလို့လာနေပြီးတော့သူတို့ဖြူကဒီတော့သွားတားနေတယ် မှန်ပါ မဖြူစင်ဘောဆောက်တာပြီးပြီးရမခိုင်ခါဟိုတိုင်ရခိုင်ခါနဲ့နိုင်ရပဲမခိုင်ခါတာအဲ့ဒါတခြားနီနာနဲ့သုံးလို့မရဘူးလားနိုင်ငံတော်အတွက်ပြည်သူလူအတွက်နောက်ပြီးတော့ပါတယ်ဒုက္ခတွေအတွက်အဲ့ဒါကိုပြသုံးလို့ရတာဘောဟာပြောပြတာပဲနေလို့ဖြူလာတော့ငါစိတ်မကောင်းဘူး ကောင်းတယ်ပြီးတော့လည်းအခုဒီနေပြည်တော်မှာလည်းလို့ခရတော့မှာလည်းအထက်မြင့်စီမံကိန်းတွေရှိပါတယ်ဒီဘက်တွေဆိုရင်ဒီလိုကမ်းခြေတွေမှာဆိုရင်အဲ့တော့အထက်မြင့်အခုစောက်ပြီးသားဆိုရင်ဒါတွေကိုဘာသာရေးအတွက်ပေါ့နော်ပရာရေးတာတွေခါဒီမှာသုံးလိုက် ဘာသာရေးအတွက်ရရေးအတွက် အဲ့လိုမသုံးမဲ့ထားရင်တော့ဒီဟာမဟုတ်တာတွေပြန်လုံနိုင်တယ် အေးပေါ့ ဆိုရင် အေးပေါ့ ပြီးတော့လည်းတက်နိုင်တော့ပြောပြကြည့်ပါဦး ဘုမကျောင်းသားကြီးတို့လည်းပဲသူတို့စီစဉ်နေတာပဲသူတို့ တမန် ဘောင်းပြီးတော့လုပ်နေရတာပဲဒီမြို့ဒီရွာမပြည့်ရှိရအောင်တော့ ဖြစ်ပြီးသွားပြီပေါ့နော်ဒီဟာကိုဘယ်လောက်ဘလို့အကျိုးရှိအောင်ပြန်သုံးလဲတစ်ဖက်ကလည်းတက်တည်ပြနေအောင်ကဘာကိုလည်းတက်တည်ပြနေအောင်အဓိကတော့အမေရိက သူတို့ပြောတာတော့အမေရိကန်ဖိအားများလို့ဒီလိုဖြစ်တယ်အမေရိကန်ထိုင်းနိုင်ငံမှာထိုင်းနိုင်ငံအမေရိကန်လက်အောက်ခံပဲအမေရိကန်အများကြီးရှိနေတာ မှန်ပါ အဲ့ဒီကြားဖြတ်ပဲအမေရိကန်နိုင်ငံမှာဆိုပြီးပိုးပေါ်သေးတာပဲကွာအများကြီးပဲဘယ်နိုင်ငံမှမလုပ်ဘူးအဲ့ဒီကြားဖြတ်ပြောရမယ်လေဒီပြတော့တို့ရာကုန်မန္တလေးမှာဆိုရင်ရှိတာပဲမရှိဘူးလားတိုက်မြင့်ပေါ်မှာဆိုရင်အကုန်လုံးရှိတယ်မရှိလို့တာသူတို့နားလည်မှုနဲ့သူတို့လုပ်တယ်ဒီမှာရှမ်းနဲ့ညီရရှမ်းတော်တော်ကိုဒီမှာသူပြောရမယ်ဆိုရင်သူတို့ဒီမှာလှုပ်ဖို့မလှုပ်ဖြစ်တော့ဒီမှာဖြစ်လာတဲ့ခါကျသူတို့မကြည်တာနဲ့နေတယ်မပြောတာပဲကောင်းပြောလို့ရှိရင်ဘာမှမပြောပြီးသွားပြီ ပြောတာပဲကောင်းတယ်ပြောပြီးတော့ဝိုင်းစင်နာကြတာပေါ့ပြောရင်တော့တတ်နိုင်လားရတယ်လားအများနဲ့ပတ်သက်တော့အစိုးရနဲ့ပတ်သက်တော့လောရမှာပေါ့သူကလည်းအစိုးရရှိမှမရှိတာတခြားနိုင်ငံတွေမှာရှိတယ် သူတို့နိုင်ငံမှာလည်းထိုင်းနိုင်ငံမှာလည်းအများကြီးရှိတယ်လက်ယူထိုးတော်မလို့ပြောရမယ်ဘယ်နိုင်ငံမှာဆိုအကုန်လုံးရှိတာပေါ်လာရင်အမေရိကန်နိုင်ငံမှာလည်းရှိတယ်ပြောရမယ်ဆိုရင်အဲ့ဒီဥစ္စာဒါပြန်ရှင်းကြတဲ့သူလင်သူဦးကိုလင်သူအမေရိကန်ကမလင်လို့ဖြစ်မဲ့သူရှုံးရတာမလို့ပေါ်နေတယ် ကက်စီနိုအဆင့်ကတော့ရှိကြတယ်အဲကြားပြန်ကြတော့သူကဖုန်းနဲ့လမ်းပြီးတော့လူလိန်တဲ့ပုံမျိုးဖြစ်သွားတယ်ဒီကနေ့ရင်းများတယ်နိုင်တော့ ရတယ်သူတို့နိုင်ငံမှာတော်တော်ကြီးတနည်းမနေဘူးပြောတာပါတော့ဘယ်ရတယ်ကျုပ် အမေရိကန်နိုင်ငံသားတွေကအများကြီးခံရတယ်ဖြစ်နေတာဒါကြောင့် အဲ့ဒါက ပြီးတော့ခွင့်ပြုအောင်နော်သိသိတယ်ပါ ဒီလိုလိုက်ပြီး ပြီးတော့လည်းဒီမှာရှိတော့ဒီကအနေထားပြီးတော့တတ်နိုင်တော့ဖြစ်တဲ့အတိုင်းပေါ့နော်ဒါတတ်နိုင်တော့ဖြစ်အောင်ဝိုင်းလုပ်ကြအောင် ကြောသားရင်သားမခွဲပဲနဲ့ဟိုတိုင်းကြီးကိုလူမျိုး မှန်ပါ ဘောင်းဘူးအတွက်ပဲကွာဒီရမယ်ခိတ်သိမ်းဆောင်ရှောက်ရမယ်ဒီတော့ဒီကြတော့မြေတာနဲ့ပဲ မှန်ပါ အာမမနာနဲ့